မရောဘူရောမျိုးကျေးဇူးတော်ရှင်မဟာကန္နာယုံဆရာတော်အရှင်ဇနကဘိဝန္ဒာကြီးကိုကျင့်အဘိဓမ္မာအပိုင်း15ပဒါတအကြောင်းပရာဒဟူသည်ဂုံတုဂုံမြန်ပြုတတ်သောဒေါသတမျိုးပင်သည်တီလတမာရီပညာရှိသူဥစ္စာပေါ်သူရုတ်ချောသူအမျိုးမျက်သူလိမ္မာသူများကိုအတာမပေးနိုင်ပဲသူနဲ့ငါနဲ့ဘာထူးသေးသလဲမိမိတဲ့အမှန်သာနေသူတာမှန်လဲတိလောက်သူနဲ့အင်တူအာတူဂုံတူလို့ရပြောဆိုပြိုင်ဆိုင်ခြင်းမျိုးတွေမိမိမှာထိုကဲ့သို့ဂုံမျိုးရှိသည်ထင်၍နှိုင်းရှင်ပြောဆိုမှုမှာပရာဒမဟုတ်ခြင်းတောကအကြောင်းဝန်းနှမှုကိုတောကဟုခေါ်သည်နောက်၌ပြမိဒေါမနတဝေဒနာစေတသိက်ကိုပဲဝန်းနှစရာတွေ့စိတ်မချမ်းမသာဖြစ်ရ၌တောကဟုခေါ်ရလေသည်ဤတောကဖြစ်တိုင်းဒေါသလည်းပါနေသောကြောင့်ဒေါသနှင့်ဆက်၍တောကအကြောင်းကိုလည်းသိသင့်သည်တောကဤဝန်းနှမှုသည်ယခုလူတို့၌ညာပြားလှချီမိမိနှင့်ချစ်ခင်နေသောဆွေမျိုးစသည်တို့ပျက်စီး၍ဝန်းနေရခြင်းစီစဉ်ဥစ္စာပျက်စီးဆုံးရှုံး၍ဝန်းနေရခြင်းမိမိအကျိုးကိုလိုလားသောမိတ်ဆွေများ၌ဥစ္စာစီစဉ်ပြက်၍ဝန်းနေရခြင်းများသည်တောကကြီးသည်ဒေါမနတတမျိုးတောကဟုထင်မှားနေသောဒေါမနတတမျိုးလည်းရှိသည်ချစ်ခင်သူများဖြားနာမိကိုဆိုရင်ချင်းအရက်တစ်ပါးတွားသောအခါကြံချိန်တန်လျက်မပြန်လာသဖြင့်ဆိုရင်ချင်းကလေးတငယ်လူမမဲအတွက်အရာရာမှဆိုရင်ချင်းဤသို့စသဖြင့်ဆိုရင်ကြောက်ကြမှုများတွင်သာမကငါမရှိလျင်သူတို့တော့ခက်ရစ်တော့မှာပဲဟုနှုတ်ဆက်တွဲဆိုရင်မှုတော့မှာတော့ကမဟုတ်ရိုးရိုးဒေါမနတတသာတိစိုးရင်လို့အကျိုးရှိရလားပြခဲ့သောစိုးရင်မှုများသည်တတတတာဖြစ်ကြသည်မဟုတ်စိတ်နှလုံးကိုထိခိုက်စေ၍လှိုက်လှိုက်လဲလဲဝန်းနေခြင်းဥပန်ခြင်းဖြစ်ကြရသည်ထို့များလောက်စိတ်ပန်းကိုပန်းမချမ်းမမြစိုးရင်ကြောင်ကြောင်မှုကြောင့်ဒုံတစ်ခုကောင်းကျိုးရလျင်တော်ပါသည်စင်စစ်မှာစိတ်နှလုံးဤပူလောင်ခြင်းမှတပါကောင်းကျိုးဘက်ကတစ်ချက်မျှမရှိကြထို့ကြောင့်မိသူအတွက်ဖြစ်ဖြစ်အကျိုးမဲ့အချီနီအစိုးရင်ကြီးစိုးရင်နေမိအစားထို့သို့စိုးရင်ပွဲမရှိအောင်တတိကြီးစွာဖြင့်ကြိုတင်၍စီစဉ်တင်ကြပါသည်ဥပမာငယ်ရွယ်သူတို့အတွက်ဖျားနာမှုကိုစိုးရင်ရမည်အစားဖျားအနာကိုကာကွယ်ဖို့ရာအသွာအလာအစားအသောက်ကိုသာတင့်တင့်အောင်စီစဉ်သည်ထို့သို့စီစဉ်ပါလျက်ဖျားနာလာလျင်ဆရာခေါ်ဖို့သာတာဝန်ရှိ၏အရာတစ်ပါးသို့သွာလာရ၌စိုးရင်ပွဲရှိလျင်မသွာအောင်တားမြစ်ဖို့တာဝန်ရှိသည်မလဲတော့၏သွားစီရလျင်စိတ်ချရသောဤဖြင့်စီစဉ်ပေးဖို့တောင်းဝန်ရှိ။ငါမရှိလျင်ဖြစ်ပုံမရသူတို့အတွက်ငါမရှိလျင်မိသူစောင့်ရှောက်လိမ့်မည်စိတ်ချလောက်သူအထံအနှံထားဖို့တောင်းဝန်ရှိ။ထိုကဲ့သို့ဆိုရင်တက်သူလူကြီးသို့မဟုတ်ခေါင်းဆောင်ဤတောင်းဝန်ကြည်ပြွန်ပါလျက်စီစဉ်တိုင်းမလိုက်နာမှုကြောင့်စုံတစ်ခုအန်တရယ်ဖြစ်ခဲ့သောတည်တယ်လည်းတည်ခဲ့ပါစေမပူပန်လေနဲ့အစီအစဉ်တိုင်းမလိုက်နာသူတို့အတွက်ပူပန်နေအောင်မီဆိုလျင်ထိုသူကိုမိုက်မဲဖြင့်အသုံးမကျသောအဆင့်အတန်းမှပင်ရှိသေးသူဟုမှတ်ပါမှန်၏ယခုခေတ်၌ဆရာသမားနှင့်မိဘစကားကိုမလိုက်နာသူတွေများလာ၏ထိုမလိုက်နာမှုကြောင့်ဒုက္ခဖြစ်ရသူတွေလည်းမနှဲလှကြ
ထိုသူတို့အတွက်ဆရာမိဘတို့ဝမ်းနဲ့ထိုက်ပါသလားအပိုင်း15ပြီ